မင်္ဂလာပါကလေးတို့ရေဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာလေးကတော့ပွဲတော်များအကြောင်းသင်ခန်းစာနှစ်ပဲဖြစ်ပါတယ်ဒီသင်ခန်းစာလေးမှာလုပ်ငန်းစဉ်လေးသုံးခုခွဲပြီးတော့အတူတူလေ့လာကြမယ်เนาะလုပ်ငန်းစဉ်1အနေနဲ့မွေးနေ့ပွဲကျင်းပခြင်းအကြောင်းဆွေးနွေးခြင်းလုပ်ငန်းစဉ်2မွေးနေ့ကဖန်တီးခြင်းလုပ်ငန်းစဉ်3ဝင်းနေပွဲပုံကိုဆေးရောင်ချက်ချင်းဆိုပြီးတော့လုပ်ငန်းစဉ်လေးသုံးခုခွဲပြီးတော့လေ့လာကြမယ်နော်။ကဲပထမဦးဆုံးတချင်ကနေပြီးတော့မိကုန်လေးမိချင်းနဲ့ခလေးတို့အသက်ဘယ်လောက်ရှိပါပြီလဲ9နှစ်ပြည့်သွားပြီလား6နှစ်ပြည့်သွားပြီလားခလေးတို့ဝင်းနေပွဲကျင်းပဦးပါသလားချင်းနေပြီးတော့အချိန်10စက္ကန့်ပေးမယ်ခလေးတို့ကကျင်းပမှုရဲ့မွေးနေ့ပွဲဒါမှမဟုတ်ရင်တက်ရောက်မှုရဲ့မွေးနေ့ပွဲတစ်ခုအကြောင်းကိုစဉ်းစားကြည့်မယ်ကိုယ်တိုင်ကျင်းပတဲ့မွေးနေ့ဒါမှမဟုတ်ရင်ကိုယ်သွားတက်ရောက်တဲ့မွေးနေ့ပွဲတစ်ခုခုအကြောင်းကိုစဉ်းစားကြည့်မယ်ဟုတ်ပြီနော်အချိန်10စက္ကန့်ပေးမယ်စဉ်းစားကြည့်အောင်ကဲဒါဆိုရင်မိကုံးလေးရင်နဲ့အတူတူဆွေးနွေးကြည့်အောင်နော်ကဲအဲ့ဒီမွေးနေ့ပွဲမှာမွေးနေ့ရှင်ကဘယ်သူလဲအသက်ဘယ်လောက်ပြည့်သွားတာလဲဟုတ်ပြီနော်ကဲနောက်ခုကြည့်မယ်မွေးနေ့ပွဲအခမ်းအနားကိုဘယ်လိုပြင်ဆင်တာတလဲကလေးတို့ရောက်ဦးတဲ့မွေးနေ့ကလေးဝဲရဲ့မွေးနေ့ဆိုရင်ဘယ်လိုမျိုးအခမ်းအနားကိုပြင်ဆင်ကြတာလဲစဉ်းစားကြည့်ပါဦးပုံမှန်အဖြစ်ဘောလုံးလေးရင်းနဲ့လှဆင်တယ်ဖဲကျူးလေးရင်းနဲ့လှဆင်တယ်ပြီးရင် Happy Birthday ဆိုပြီးတော့စာလမ်းလေးထိုးပေးတယ်ပြီးရင်သချင်းတွေဖွင့်ရတယ်ကဲဟုတ်ပြီကဲနောက်ခုမိကြည့်အောင်မွေးနေ့ပွဲချင်းပါရင်ဘလို့အဝတ်စားတွေဝတ်တယ်လဲကလေးတို့ကိုယ်တိုင်မွေးနေ့ကျင်းပရင်ဘယ်လိုအင်ကြီးလေးဝတ်လဲ။ဒါမှမဟုတ်ရင်သူများမွေးနေ့ပွဲကိုသွားရင်ဘယ်လိုဝတ်စားတွေဝတ်သွားလဲ။ကြည့်လိုက်အောင်နော်။နော်မွေးနေ့ရှင်ကကောင်မလေးဆိုရင်ကောင်ဝင်လေးတွေဝတ်တယ်။ယောက်ျားလေးဆိုရင်ဝတ်စုံလေးတွေဝတ်မယ်။တရဖူလေးစောင့်ဆောင်မယ်။ဒါမှမဟုတ်ရင်မွေးနေ့ပါတီအုပ်ထုပ်လေးကိုစောင့်မယ်။ဒါမှမဟုတ်လို့ရှိရင်ကလေးတို့နှစ်သက်တဲ့အကြိုက်ဆုံးအင်ကြီးလေးတွေကိုဝတ်ကြတယ်။ဟုတ်ပြီနော်။ကဲနောက်ခုကြည့်အောင်။ကဲမွေးနေ့ပွဲရောက်ပြီဆိုရင်ဘလူးစားစရာလေးကျွေးတယ်လေ။စဉ်းစားကြည့်ပါဦး။ဟုတ်ပြီမွေးနေ့ကိတ်ကျွေးတယ်နော်။မွေးနေ့ကိတ်မှာဖျောင်းနိုင်လေးလေးစိုက်တယ်။မွေးနေ့သချင်းဆိုပြီးတော့ကိတ်မိုလေးတွေခွဲပြီးစားကြတယ်။တချို့တွေကရေကဲမှုတ်ကျွေးတယ်။တခြားလုံးလေးတွေဝေးတယ်။ဟုတ်ပြီနော်။ကဲတချို့တွေဆိုလို့ရှိရင်ဗားလေးကျွေးသေးလေ။အုံနုခေါဆွဲလို့မိုဟင်းကဒံပေါက်ဟုတ်ပြီနော်အလုံးမုတ်တွေကျွေးတယ်။အေးတိုက်တယ်။ပြီးတော့အချို့ဝဲတွေလည်းကျွေးသေးတယ်။နော်လက်ဖက်တို့တချို့မွေးနေပွဲတွေဆိုလို့ရှိရင်တာကူတိုက်တယ်။မုန်လက်ဆောင်ဒါမှမဟုတ်ရင်ဗမုတ်အုံလူစမ်းကျွေးတယ်။ကြောက်ကြောလို့စနေမကင်းတို့လည်းကျွေးတယ်မွေးနေ့မှာ။ဟုတ်ပြီနော်။ကဲနောက်ထပ်မိကုံးတစ်ခု။မွေးနေ့ပွဲကိုဘယ်သူတွေတက်ရောက်ကြသလဲ။တငယ်ချင်းတွေမောင်နှမတွေလာကြတယ်။ဟုတ်ပြီနော်။ပြီးတော့ဖေဖေမေဖူဖူဖွားဖွားနဲ့တခြားတငယ်ချင်းနေမိတ်ဆွေတွေလာကြတယ်။ဟုတ်တယ်။ကျွန်တော်ကြည့်ရအောင်။မွေးနေ့ပွဲကိုတက်ရောက်ဖို့ဘယ်လိုဖြစ်ကြလဲ။ကလေးတို့ကမွေးနေ့လောက်တော့မယ်။ဒါမှမဟုတ်တက်ရောက်ကမွေးနေ့ကိုလာဖို့ခေါ်မယ်ဆိုရင်ဘယ်လိုဖြစ်ကြလဲ။ဒီလိုစာရွက်လေးရဘူးလား။ဒီစာရွက်လေးကိုဖိတ်စာလို့ခေါ်တယ်။ဟုတ်ပြီနော်။မွေးနေ့ပွဲကိုလာဖို့အတွက်ကိုစာရွက်လေးပို့ပြီးတော့ဖိတ်ကြလား။အဲ့ဒီစာရွက်လေးကိုဖိတ်စာလို့ခေါ်တယ်။
ဟုတ်ပြီနော်ကဲဖိဆာနဲ့ပတ်သက်ပြီးဆက်ကြည့်ရအောင်မွေးနေ့ဖိဆာမှာဘလို့အချက်လက်တွေပါလဲကလေးတို့သိလားကဲကြည့်လိုက်ရအောင်ဖိဆာပေါ်မှာဆိုလို့ရှိရင်မွေးနေ့ကျင်းပမယ်နေ့ရက်ပါတယ်ဘယ်နေ့လာမယ်ဆိုတာရေးထားတယ်10ရက်နေ့လား15ရက်နေ့လားโอเคရက်လေးတွေကိုရေးထားတယ်ပြီးရင်မွေးနေ့ပွဲကျင်းပမယ့်အချိန်ပြီးရင်ကျင်းပမယ့်နေရာကိုရေးပေးလိုက်ရှိရနော်ဒါမှမွေးနေ့ကိုလာမယ့်လူကဘယ်နေ့ဘယ်အချိန်ဘယ်နေရာကိုလာမယ်ဆိုတာကိုသိလိမ့်မယ်နော်ကြည့်မွေးနေ့ရောက်သွားပြီဆိုရင်မွေးနေ့ရှင်ကိုဘယ်လိုတွေဆူတောင်းပေးကြလဲဒါမှမဟုတ်ရင်ဗာလက်ဆောင်တွေပေးလဲကလေးတို့ရောမွေးနေ့မှာလက်ဆောင်ရဘူးလားဘယ်လိုလက်ဆောင်လေးရကြလဲနော်လက်ဆောင်လေးတွေကအမျိုးမျိုးဖြစ်နိုင်တယ်အယုတ်တီစာအုပ်တီအင်းကြီးဝတ်စားရလည်းဖြစ်နိုင်တယ်နော်ဒီလိုဝယ်ရတဲ့လက်ဆောင်တွေမဟုတ်ဘူးကလေးတို့ကိုယ်တိုင်ပုံလေးတွေဆွဲပြီးတော့လေမွေးနေ့ကလေးတွေပေးလို့ရတယ်ဟုတ်ပြီနော်ဝင်းနေအမတ်တရားဆူတောင်းလေးရေးပြီးတော့ဝင်းနေကလေးပြီးလို့ရတယ်ဝင်းနေရှင်ချိန်မဲ့ပစ္စည်းလေးတွေဝယ်ပြီးတော့လက်ဆောင်ပေးလို့ရတယ်ဟုတ်ပြီကဲကလေးတို့ကဝင်းနေပွဲကျင်းပရတာဒါမှမဟုတ်ရင်ဝင်းနေပွဲကိုသွားရတာပြောသလားတချင်ကတော့ဝင်းနေပွဲကျင်းပရတာကိုအရင်ပြောတယ်ကလေးတို့ရောပြောလားဟုတ်ပြီဒါဆိုရင်ဒီချေတို့နောက်ထပ်လုပ်ငန်းစဉ်လေးတစ်ခုကိုသွားလိုက်ရအောင်ဒါဆိုရင်မွေးနေ့တွေမှာလက်ဆောင်ပေးလို့ရအောင်မွေးနေ့ကက်လေးလုပ်ကြည့်ရအောင်နော်ကဲဒီချေကနေပြီးတော့နမူနာကက်လေးပြမယ်ဒီပုံလေးမှာဆိုရင်မွေးနေ့ကက်လေးကိုစာရွက်လေးရဲ့ခဲတဲ့ရောင်စုံလေးတွေဆော့ပန်ရောင်စုံလေးတွေသုံးပြီးတော့ပြုလုပ်ထားတယ်ဟုတ်ပြီနော်ကလေးတို့ကြိုက်တဲ့ပုံကိုဆွဲမယ်စာလေးတွေရေးမယ်။ကဲဒီပုံလေးမှာဆိုလို့ရှိရင်ဆေးရောင်လေးတွေကိုသုံးပြီးတော့ဝင်းနစ်ကက်လေးကိုဖန်ကြီးတာတယ်။ဟုတ်ပြီနော်ပုံဆွဲတာလည်းမဟုတ်ဘူးလက်ဘွားလေးမှာဆေးလေးတွေကိုတုပ်တယ်ပြီးရင်စာရွက်ပေါ်မှာနှိပ်ပြီးတော့ကက်ကလေးကိုဖန်ကြီးတာတယ်။ကဲဒီဟာလေးကနောက်တစ်မျိုးဒီမှာဆိုရင်ရောင်သူစက်ကူလေးတွေကိုညှက်ပြီးတော့ပုံလေးတွေဖော်တယ်။ပြီးတော့ဝင်းနစ်ကက်လေးကိုဖန်ကြီးတာတယ်။ဟုတ်ပြီနော်ဒါဆိုရင်ကလေးတို့ရဲ့အနီးအနားမှာရှိတဲ့ပစ္စည်းလေးတွေကိုသုံးပြီးတော့မွေးနေ့ကလေးတွေကိုစိတ်ကြိုက်ဖန်ကြီးရအောင်ဟုတ်ပြီနော်စက်ကူလေးတွေသုံးရတယ်ဆေးရောင်လေးတွေသုံးရတယ်ရောင်သုံးစက်ကူလေးတွေသုံးရတယ်အဲ့ဒါဆိုရင်ကလေးတို့ရဲ့စိတ်ကူနဲ့ရှိတဲ့ပစ္စည်းလေးတွေကိုသုံးပြီးတော့မွေးနေ့ကလေးလုပ်ကြည့်အောင်နော်ကဲဒါဆိုရင်နောက်ဆုံးလုပ်ငန်းစဉ်လေးကိုသွားလိုက်ရအောင်သူငယ်တဲ့ပုံဆွဲခြင်းနဲ့ဆေးအောင်ချဲ့ခြင်းစာအုပ်ကိုထုတ်ပါဟုတ်ပြီနော်ကဲစာအုပ်လေးရပြီဆိုရင်စာမျက်နှာ20ကိုကြည့်မယ်စာမျက်နှာမှာပုံလေးနှစ်ခုရှိလိမ့်မယ်ဒုတိယပုံလေးကိုကြည့်ပါဘာပုံလေးလို့ထင်လဲမနေ့မွေးနေ့ပွဲကျင်းပနေတဲ့ပုံလေးဟုတ်ပြီနော်ကဲအဲ့ပုံလေးကိုအဆက်ကလေးတွေကိုဆက်ဆွဲမယ်ပြန်ဆေးရောင်လှလိုက်ခြင်းပဲလုပ်နိုင်မလားဟုတ်ပြီကဲဒါဆိုရင်ဒီချေရွေးရဲ့သင်ငန်းစာလေးရတော့ဒီလောက်ပါပဲခွနောက်သင်ငန်းစာတွေမှာပြန်တွေ့ကြမယ်နော်တတ်တာ